အခုသင်မဲ့သင်ခန်းစာကတော့သင်ခန်းစာ lesson 06ဖြစ်တဲ့မျက်နှာချောတဲ့သင်ခန်းစာဖြစ်ပါတယ်ဒီသင်ခန်းစာမှာ software ကိုအသုံးပြုပြီးတော့မျက်နှာချောတာနဲ့ဒီတူပေါက်မှာရှိနေတဲ့ smart 2ကိုအသုံးပြုပြီးတော့မျက်နှာချောတာဆိုပြီးတော့နှစ်မျိုးရှိပါတယ်အခုသင်ခန်းစာမှာတော့ software ကိုအသုံးပြုပြီးတော့မျက်နှာချောပြပါမယ်ဒါကြောင့်မလို့အရင်ဦးဆုံး plush in ကိုမိမိရဲ့ Photoshop ထဲမှာထည့်ထားရမှာဖြစ်ပါတယ်ဒီ plush in ကိုတော့ DVD ခွေထဲက plush in folder ထဲမှာထည့်ပေးထားပါတယ်Start ကိုနှိပ်လိုက်ပါကွန်ပျူတာကိုနှိပ်ပါမယ် CD ခန်းကိုရွေးပေးပါ Flash in folder ကိုထပ်ပြီးတော့ဖွင့်ပေးပါ Flash in folder ထဲကနေပြီးတော့ Noise Ware folder လေးကိုတစ်ချက်ထပ်ပြီးတော့ဖွင့်ပေးပါဒီထဲကနေပြီးတော့ Noise Ware filter လေးကိုအရင်ဦးဆုံး copy ကူးရမှာဖြစ်ပါတယ် Noise Ware ပေါ်မှာတစ်ချက်နှိပ်ပါ Mouse ကနေပြီးတော့ right click နှိပ်ပြီးတော့ copy ကိုနှိပ်ပေးပါ Keyboard ကနေ Ctrl C ကိုနှိပ်ပေးမယ်ဆိုရင်လည်းရပါတယ်မိမိရဲ့ဆက်ထဲကိုထည့်မှာဖြစ်တဲ့အတွက်ကြောင့်မလို့ကွန်ပျူတာခန်းထဲကနေပြီးတော့ C ခန်းကိုရွေးပေးပါ Program file ကိုထပ်ပြီးတော့ရွေးပေးပါ Adobe ကို folder ကိုဖွင့်ပေးပါ Adobe Photoshop CF5 ဆိုတဲ့ folder ကိုထပ်ပြီးတော့ဖွင့်ပေးပါ Flash in folder ကိုဖွင့်ပါမယ် Filter ဆိုတဲ့ folder လေးကိုဖွင့်ပေးပါ C ခန်းထဲက Program file ထဲက Adobe ထဲက Photoshop CF5 ထဲက Flash in folder ထဲက Filter folder ထဲကဒီ filter folder ထဲကိုရောက်သွားပြီဆိုရင်တော့ mouse နဲ့ right click နှိပ်ပေးပါဒီလိုဖြူသားပုံမှာ right click နှိပ်ပေးပါ paste ကိုနှိပ်ပါမယ် keyboard ကနေ Ctrl V ကိုနှိပ်မယ်ဆိုရင်လည်းရပါတယ်ဒါဆိုရင်တော့မိမိရဲ့ဆက်ထဲကို noise ware လေးသွင်းပြီးသွားပါပြီဒီလိုမျိုး noise ware software သွင်းတဲ့အခါမှာ Photoshop ကိုပိတ်ထားပေးပါ noise ware flash in ထည့်ပြီးသွားတော့မှ Photoshop ကိုပြန်ပြီးတော့ဖွင့်ပေးရမှာဖြစ်ပါတယ်အခုသင်ခန်းစာအတွက်ကိုတော့ဒီ DVD ချက်ထဲက lesson 06ဆိုတဲ့ folder ထဲမှာထည့်ပေးထားပါတယ် file ထဲမှာရှိနေတဲ့ open ကိုနှိပ်ပါမယ်ကွန်ပျူတာကနေပြီးတော့ DVD ခန်းကိုဖွင့်ပါ lesson 06 folder ကိုထပ်ပြီးတော့ဖွင့်ပေးပါမျက်နှာချောလို့တဲ့ပုံတစ်ပုံကိုအရင်ဦးဆုံးဖွင့်ပါမယ် open ကိုနှိပ်ပါမယ်ဒီမှာတော့ software ကို flash in ကိုအသုံးချပြီးတော့ချောမှာဖြစ်ပါတယ် filter ထဲမှာရှိနေတဲ့ noise ware လေးကိုတွားပြီးတော့ဖွင့်ပေးရမှာဖြစ်ပါတယ် noise ware ပေါ်မှာတစ်ချက်နှိပ်ပါမယ်ဒီလိုမျိုးမျက်နှာချောတဲ့အခါမှာမျက်နှာကအနှဲငယ်တော့ဝါသွားတတ်ပါတယ်တကယ်လို့ကာလာတွေမှာသာထပ်ပြီးတော့ချောမယ်ဆိုရင်တော့သူကကာလာတွေကိုရောရှက်တဲ့အတွက်ကြောင့်မလို့ပုံကတိတ်ပြီးတော့မကောင်းတတ်ပါဘူးဒါကြောင့်မလို့ဒီ noise ware ဘောက်ထဲကကာလာတွေအားလုံးကိုရှော့ချပေးပါ noise level မှာတော့တစ်ဝက်စီလောက်ပဲထားပါမယ်မိမိလိုချင်တဲ့မျက်နှာချောတဲ့အနေအထားကိုလိုက်ပြီးတော့ချိန်ပေးပါတချို့ပုံတွေကတော့အဆုံးထိချောလိုက်လို့ရှိရင်ပို့ပြီးတော့ချောမွတ်သွားပေမဲ့တချို့ပုံတွေကတော့အဆုံးထိချောလိုက်မယ်ဆိုလို့ရှိရင်မျက်နှာတွေကအရန်ကိုဝါသွားတတ်ပါတယ်ဒါကြောင့်မလို့အရင်ဦးဆုံးမျက်နှာကိုချောမယ်ဆိုရင်အဆုံးထိမချောဘဲနဲ့85%လောက်ပဲချောပေးပါမျက်နှာကိုချောတဲ့အခါမှာအနှဲငယ်မျက်နှာကအနှဲနဲ့အများတော့ဝါသွားပါတယ်ဒီအခါမှာတော့ detail မှာလာပြီးတော့ sharpening ဆိုတဲ့နေရာမှာမျက်နှာကိုထင်ရှားအောင်ထပ်ပြီးတော့တင်လိုက်ပါမျက်နှာရဲ့ကာလာကလည်းအနှဲငယ်ကျသွားပါတယ်ဒါကြောင့်မလို့ contrast မှာထပ်ပြီးတော့တင်ပေးပါမယ်မျက်နှာချောမွတ်သွားပြီဆိုရင်တော့ OK ကိုနှိပ်ပေးပါ Ctrl Z နဲ့ရှင်းကြည့်ပါမယ်ဒါဆိုရင်တော့မျက်နှာကိုချောပေးသွားပါပြီ Flash in နဲ့ချောပေမဲ့အရင်မချောတဲ့ပုံတွေကိုတော့ဒီတူးပေါက်မှာရှိနေတဲ့ smart 2ကိုအသုံးပြုပြီးတော့ချောမှာဖြစ်ပါတယ် smart 2ကိုတော့နောက်ထပ်သင်ခန်းစာတစ်ခုမှာထပ်ပြီးတော့လေ့လာပေးပါ